ကျေးလက်နေပြည်သူများလူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်စေဖို့အတွက်ယနေ့နဲ့ပိုင်းက60ခရိုင်ပြည်သူစာကြည့်တဲ့လူမှုအခြေပြုဘိုးဌာနမှာအသေးစားငယ်စားလက်စားစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်၍ဆွေးနွေးပွဲတော်ရှိုးကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။သိပညာပေးဆွေးနွေးရာမှာ60ခရိုင်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနအနေနဲ့ကျေးလက်နေပြည်သူများရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်စေဖို့အတွက်ဆောင်ရွက်ပေးနေတဲ့လုပ်ငန်းများနဲ့ပတ်သက်ပြီးအသိပညာပေးဆွေးနွေးပြောကြားခဲ့ကြောင်းသိရပါတယ်။အဲ့ဒီနောက်မှာတော့60ခရိုင်ဒေသစက်မှုလက်မှုလုပ်ငန်းဦးစီးဌာနမှဦးစီးမှုဒေါ်ဤဖြိုးအောင်ကကျေးလက်နေပြည်သူများမိသားစုဝင်ငွေတိုးပွားရေးတင်နန်းများဖွင့်လှစ်ပေးနေမှုခြေမြေများနဲ့ပတ်သက်ပြီးယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်ရှင်။အသေးစားငယ်စားစီးပွားရေးလုပ်ငန်းများပေါ်ထွက်လာစေစီမံကိန်းနေနဲ့ပေါ့နော်ဒီ60မျိုးနဲ့ဒီအရှိငယ်တို့ကြည့်ရမှာပဲကျွန်တော်တို့ဒီလူသုံးပေါ်ထုတ်လုပ်မှုနည်းပညာတင်နန်းပေါ်တဲ့ပို့ချပေးမယ်အတင်နန်းမှာဆိုရင်ကျွန်တော်တို့ဒီချိုးချတင်နန်းတွေပေါ်တဲ့ရွေးချယ်ပြီးတော့ထောက်ပံ့ပစ္စည်းထောက်ပံ့ပေးတော့မှာဖြစ်ပါတယ်ရှင်ပြီးတော့တာမန်တင်နန်းအနေနဲ့ဆိုပြီးတော့လက်ထပ်မှန်ပြီးတော့လူသုံးပေါ်ထုတ်လုပ်မှုနည်းပညာတင်နန်းပေါ်လည်းနှစ်တင်ဆက်တင်ပေးတော့မှာပါဖြစ်ဟုတ်60ခရိုင်ပြန်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်။